ခိုင်မြမာနေဆက်ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ဖရဲတုံးစုမြို့ကိုပို့ဆောင်မဲ့ကွန်ပျူတာအလုံး100နဲ့ဆက်ဆက်ပစ္စည်းတွေကိုဩဂတ်လ5ရက်နေ့ကထိုင်းရနာပိုင်တွေကဖမ်းဆီးရမိခဲ့တယ်လို့ထိုင်းနိုင်ငံဘက်ကလာတဲ့သတင်းတွေအရသိရပါတယ်တနင်္ဂနွေအကောက်ခွန်ဥပဒေလုံထုံးလုံကြီးတွေနဲ့အညီတည်ဆောင်လာခြင်းမရှိဘဲမြန်မာထိုင်းနယ်စပ်ဖြစ်တဲ့မြန်မာနိုင်ငံဘက်ချမ်းမှာရှိတဲ့ဖရဲတုံးစုမြို့ကိုပို့ဆောင်မဲ့ Internet Wi-Fi Router 950ခုကိုဩဂတ်လ4ရက်နေ့မှာထိုင်းနိုင်ငံစံခလာပူရီမြို့အထက်မှာထိုင်းရနာပိုင်တွေကဖမ်းဆီးရမိခဲ့ပြီးနောက်အဲဒီဖြစ်စဉ်နဲ့ဆက်ဆက်ကထိုင်းရနာပိုင်တွေကဆက်လက်ရှာဖွေဖမ်းဆီးမှုတွေပြုလုပ်ခဲ့ကြောင်းထိုင်းသတင်းဌာနတွေမှာဖော်ပြထားချက်တွေအရသိရပါတယ်။အဲလိုထိုင်းရနာပိုင်တွေကဆက်လက်ရှာဖွေဖမ်းဆီးမှုတွေလုပ်ဆောင်ခဲ့ရာအဆိုပါကွန်ပျူတာအလုံး100နဲ့ဆက်ဆက်ပစ္စည်းတွေကိုစံခလာပူရီမြို့အထက် PTT 73စီဆိုင်အနီးမှာဆက်လက်ဖမ်းဆီးရမိခဲ့ခြင်းဖြစ်ကြောင်းထိုင်းသတင်းတွေမှာဖော်ပြထားပါတယ်။လက်ရှိအချိန်မှာမြန်မာထိုင်းနယ်စပ်ဖျားတုံးစုမြို့ကိုကြားဖြန့်တရုတ်ငွေလိမ်လုပ်ငန်းတွေရောက်ရှိလာပြီးဖြစ်တဲ့အတွက်ကြောင့်လို့ဆိုကထိုင်းစစ်တပ်ရဲတပ်ဖွဲ့နေကြောင်းဆောင်တပ်ထောက်လန်းရေးအကောက်ခွန်လာဝကနဲ့တပ်ဆိုင်ရာဌာနဆိုင်ရာတွေပါဝင်တဲ့ပူးပေါင်းအဖွဲ့တွေကနေဆက်လုံခြုံရေးကိုအထူးတင်းကျပ်ထားတယ်လို့သိရပါဗျ။အဲ့လိုပဲမြန်မာထိုင်းနေဆက်ဖျားတုံးစုနေဆက်ဂိတ်ကိုလည်းအစစ်မြင့်တင်တိုးချဲ့သွားဖို့ထိုင်းအမျိုးသားလုံခြုံရေးကောင်စီ NSC ကဆုံးဖြတ်ချက်ချတာကြောင့်လည်းထိုင်းနိုင်ငံဘက်ကလာတဲ့သတင်းတွေအရသိရပါဗျ။